နေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ရေးစားလေးတယောက်တော့လိုနေတာပေါ့အမည်နဲ့ Facebook account ကိုဖွင့်ပြီးတော့အလုပ်ပေးမယ်လို့လင်းလင်းခေါ်တဲ့သူကိုဖမ်းမိသွားပြီဆိုတဲ့အကြောင်းအရာလေးပါ။စကိုင်းမြို့မှာရှိတဲ့စားသောက်ဆိုင်တစ်ခုမှာအလုပ်ပေးမယ်ဆိုပြီးတော့ရေးစားလေးတယောက်တော့လိုနေတာပေါ့အမည်နဲ့ Facebook account ဖွင့်ပြီးတော့လူ19ယောက်လင်းလင်းခေါ်တဲ့သူကိုမနေ့ကနိုဝင်ဘာ14ရက်နေ့လယ်ပိုင်းကဖမ်းမိခဲ့တယ်လို့သိရပါတယ်။စားသောက်ဆိုင်ပိုင်ရှင်ပုံစံမျိုးနဲ့စကိုင်းမှာအလုပ်ပေးမယ်ဆိုပြီးတော့စကိုင်းမျိုးမှာရှိတဲ့အမည်မဖော်လိုတဲ့ကားဂိတ်ကနေခေါ်ပြီးတော့စကိုင်းမျိုးကားမို့တော်ဖျားနေကလူရှင်းတဲ့နေရာတနေရာမှာပတ်စံတောင်းရမှာမပေးတာကြောင့်ဓာတ်နဲ့ထောက်ချင်းချောက်ငွေတောင်းနေတဲ့အချိန်ဖမ်းမိခဲ့တာဖြစ်တယ်လို့စကိုင်းခရိုင်ရဲတပ်ဖွဲ့ကနေသိရပါတယ်။ဒီလူကဒီလိုလိန်တာ19ယောက်ရှိပြီး9ယောက်ကတော့ထုံးဖို့ရက်ွက်အနည်းကဖျားနာမှာထားသွားတာ။ကျဲတဲ့ဆရာကတော့ဈေးရွက်တဲ့နာမှာထားသွားတာအလေခံရတဲ့သူတွေကိုလည်းကျွန်တော်တို့ပရိုက်တာကနေကိုညီခေါ်ယူပြီးတော့မိသားစုကိုအကြောင်းကြားပေးခဲ့တယ်လို့ထုံးဖို့အရေးပေါ်ကယ်ဆယ်ရေးနဲ့အရံမေးသက်တပ်ဖွဲ့တာဝန်ရှိသူကပြောပါတယ်စကိုင်းကရိုင်ရဲတပ်ဖွဲ့တာဝန်ရှိသူတို့ကတော့စကိုင်းမြို့မှာအလုပ်ပေးမယ်လို့လင်ခေါ်ပြီးတော့ငွေယူကထားသွားတာတွေမကြခဏဖြစ်နေတာကြောင့်စကိုင်းကရိုင်မှညွှန်ကြားချက်နဲ့အသွင်ယူဖမ်းဆီးခဲ့တယ်အဲ့လိုစကိုင်းရွှေမြုံးကိုရက်ကွက်မှာအင်ငားနေတာမှတ်ပုံတွေနှစ်ခုကင်ထားတာဝင်းဆက်လိုက်ကြည့်တော့လေအရင်ကအလုပ်ပေးမယ်လို့ခေါ်ပြီးတော့ချင်းချောင်းငွေတောင်းပြီးပြစ်ထားခဲ့တဲ့သူတွေကိုလည်းသူလုံးနေတာဖြစ်နေတာတရခန့်ကတော့အမျိုးသား28နဲ့နာမည်ကသိန်းဆန်းခေါ်ရခိုင်လို့ပြောပါတယ်အလိခံရတဲ့သူတွေဟာကြောင်မဲမျိုးက2ယောက်သေဘောမျိုးက1ယောက်ရွှေဘောမျိုးက2ယောက်ပြုံးလင်မျိုးက1ယောက်ကတားမျိုးက1ယောက်တခြားနယ်ဝေးဒေသကလူတွေစုစုပေါင်း19ယောက်ဖြစ်တယ်လို့သိရပါတယ်တပတ်ကိုတကြိမ်ဆိုသလိုဖြစ်ပွားနေတာဖြစ်ပြီးတော့အများဆုံးကအမျိုးသမီးတွေပါနေပါတယ်။နောက်အယုံမလွဲကြဖို့တေချာစဉ်းစားပြီးမှမိသားစုနဲ့နားလည်တဲ့သူနဲ့တိုင်ပင်ပြီးမှတေချာဆုံးဖြတ်စေခြင်းနဲ့နားလိုတယ်လည်းမဖြစ်စေခြင်းဘူးလို့ထုံးဖို့အရေးပေါ်ကယ်ဆယ်ရေးအဖွဲ့အရံမေးသက်တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောပါတယ်။ပြစ်မှုကျူးလွန်သူကိုလည်းတက်ဆိုင်ရာနယ်မြေရဲစခန်းကဖမ်းဆီးပြီးတော့ဆက်လက်စုံစမ်းပြီးတော့အမှုဖွင့်အရေးယူဖို့ဆောင်ရွက်နေတယ်လို့စကိုင်းခရိုင်ရဲတပ်ဖွဲ့ကနေသိရပါတယ်ရှင်။ဆက်လက်ပြီးတော့တရုတ်ဆောင်မြတ်သူသူကိုဒဲဆော်ပြီးတော့ပွဲကြီးကြီးရှာပေးလိုက်တဲ့မင်းရွယ်ထွန်းကြောင့်ကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်မြတ်သူသူကတော့အကောင်းဆုံးတရုတ်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်လေးမှာအပြည့်ပြင်းဆုံးအကောင်းဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တည်ရဲ့အားပေးမှုကိုတခဲနဲ့အခိုင်အမာပြေဝါရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့မင်းရွယ်ထွန်းကတရုတ်ဆောင်မြတ်သူသူကိုဒဲဆော်ပြီးတော့အခုလိုပွဲကြီးကြီးရှာပေးလိုက်ပါတယ်။မင်းရွယ်ထွန်းကတော့မဲလေးပါဆိုရင်အကူညီတောင်းစရာကိုမလိုဘူး။အော်တိုခဏတိုင်းဆပ်ပရိုက်အမှားရယ်ပြက်လိုက်လာလိုက်လာလိုက်ပြက်လိုက်နဲ့ပျော်စရာကြီးဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆာမျက်နှာမှာဖော်ပြထားတာဖြစ်ပါတယ်။တရုတ်ဆောင်မြတ်သူသူပြောတဲ့ status ကတော့ချစ်သူကလျှက်စီယုံကိုအကူညီတောင်းပြီးတရက်ကွက်လုံး2မိနစ်မီးဖြတ်ပြီးမွေးနေ့ဆပ်ပရိုက်လုပ်ခဲ့တယ်လို့ပြောလာတာကြောင့်အခုလိုမင်းရွယ်ထွန်းကစနောက်ရေးသားလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အောင်မြင်ကြောကြားမှုတွေအကုန်လုံးကိုဆွံ့လွှတ်ပြီးတော့တာသနာပေါင်ထဲမှာမွေးပျော်နေပြီဖြစ်တဲ့မင်းသမီးတင်းနေထွန်းအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်တင်းနေထွန်းကတော့ချစ်စရာကောင်းတဲ့သူမရဲ့အမှုရာတွေနဲ့တူပြည်သက်တွေကိုဖန်ဆာထားပြီးတော့ဇာကားတွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တွေရဲ့ချစ်ခင်အားပေးမှုကိုဒီနေ့တိုင်အခိုင်အမာပြုဝရရှိထားသူဖြစ်ပါတယ်။သူမကတော့အမှုပညာအလုပ်တွေကိုဆွံ့လွှတ်ပြီးတော့တာသနာပေါင်ထဲကိုဝင်ရောက်သွားတာကြပါပြီ။ကျမ်းမာရေးလည်းကောင်းမွန်လျက်ရှိပါတယ်။တရားတော်မှာပြောင်းဝင်နေသူလည်းဖြစ်ပါတယ်လို့ဆိုပါရယ်ဆက်လက်ပြီးတော့တားလေဘွားကဟင်းကိုမွေးပြီးမိသားစုအမှတ်တရဓာတ်ပုံတွေကိုဝေမျှလာတဲ့အဆိုတော်ဘီဘာဟင်းကြောင့်ကိုတင်ဆက်ပေးကြပါရယ်အဆိုတော်ဘီဘာဟင်းကတော့မြို့မြို့ကြွားကြွားတခြင်းနေနဲ့ပြည်သက်တည်းရဲ့အားပေးမှုကိုရရှိခဲ့တာဖြစ်ပါတယ်ဘီဘာဟင်းကတော့ပြီးခဲ့တဲ့နှစ်ကပဲလက်ထပ်ခဲ့ပြီးတော့တရားပြောင်းရှင်တဲ့မိသားစုဘွားကိုတိဆောက်ခဲ့တာဖြစ်ပါတယ်တားလေးကိုမွေးဖွားခဲ့တာမကြသေးဘူးဆိုပေမဲ့ဘီဘာဟင်းကအမှုပညာအလုပ်တွေကိုပြန်လည်လုပ်ကင်လာခြင်းမရှိသေးပဲတားလေးကိုသာအချိန်ပေးကူးဆိုင်နေတာဖြစ်ပါတယ်ဒီနေ့မှာတော့ဘီဘာဟင်းကသူမတို့မိသားစုရဲ့အမှတ်တရဓာတ်ပုံတွေကိုပြည်သက်စီဖို့ပြသခဲ့ပါတယ်။ဘီဘာဟင်းကတော့တားလီဘူဟာကာဟင်းမွေးပြီးပထမဦးဆုံးရှိုက်ကူးခဲ့တဲ့မိသားစုအမှတ်တရပုံလေးတွေကိုသူမရဲ့ Facebook စာမျက်နှာမှာအခုလိုဝေမျှခဲ့တာတွေ့ရပါတယ်။ဘီဘာဟင်းရဲ့တားကလေးကတော့မွေးကင်းစာရွယ်ကလေးကချစ်စရာကောင်းတယ်လို့ပြည်သက်တည်းရဲ့ချစ်ခင်မှုကိုရရှိနေတာဖြစ်ပါတယ်။ဆက်လက်ပြီးတော့ထူးခြားတဲ့မိကပ်အပြင်စင်နဲ့မမှတ်မိနိုင်လောက်အောင်လှပနေတဲ့ပပဝင်ခင်အကြောင်းကိုတင်ဆက်ပေးကြပါမယ်။မင်းသမီးကျော်ပပဝင်ခင်ကတော့တစ်ချိန်ကဗီဒီယိုစကားတွေမှာတချင်း VCD တွေမှာပါဝင်တရုပ်ဆောင်ရင်းနဲ့ပြည်သက်တည်းရဲ့အားပေးမှုကိုရရှိခဲ့တာဖြစ်ပါတယ်။ပပဝင်ခင်ကတော့အမှုပညာအလုပ်တွေကိုအချိန်တော်ကြာရပ်နာခဲ့ပြီးတဲ့နောက်မှာပြီးခဲ့တဲ့လအတွင်းမှာပွဲခန်းနာတွေပြန်တက်ပြီးတော့ပြည်သက်ရှင်မောက်ကိုပြန်ရောက်လာခဲ့တာဖြစ်ပါတယ်။ပြည်သက်တွေကလည်းပပဝင်ခင်တရားဘလို့အချိန်မှပဲအမှုပညာလောကထဲကိုပြန်ဝင်လာဝင်လာအရင်ကအတိုင်းချစ်ခင်အားပေးနေကြတာဖြစ်ပါတယ်။ဒီနေ့မှာတော့ပပဝင်ခင်ကပြည်သက်တွေအတွက်သူမရဲ့အသက်စားပုံရိပ်လေးတစ်ခုကို
ဝေးမြခဲ့တာဖြစ်ပါတယ်။ပပဝင်ခင်ကတော့ပရိသတ်တွေသူမကိုပရိသတ်အားလုံးမမြင်ဘူးသေးတဲ့မိကပ်အပြင်ဆင်းလေးနဲ့တခြားလူတယောက်လိုပြောင်းလဲသွားတဲ့ပုံလေးတွေကိုတွေ့ရပါတယ်။ပပဝင်ခင်ကတော့ထူးခြားတဲ့မိကပ်အပြင်ဆင်းနဲ့မမှတ်မိနိုင်လောက်အောင်ပြောင်းလဲလှပနေတာဖြစ်ပါတယ်။ဆက်လက်ပြီးတော့အမိုက်စာကြားပုံတက်တူထိုးလိုက်တဲ့အကြောင်းထောက်ကြားလာတဲ့မိသမီးကျော်ဤချောဖို့အကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ဤချောဖို့ကတော့အကောင်းဆုံးတရုတ်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအကောင်းဆုံးအပြည့်အစုံတရုတ်ဆောင်ပြောင်းနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အပြည့်မှုကိုတခဲနဲ့အခိုင်အမာပြေဝရရှိထားသူဖြစ်ပါတယ်။တရုတ်ဆောင်ဤချောဖို့ကတော့အခုချိန်ကာလတွေမှာဆိုရင်ကြုံညာရေးရိုက်ကိုရင်အလတ်တပ်ပုံတွေရိုက်ကိုရင်နဲ့ဘဝကိုအေးအေးချမ်းချမ်းဖြတ်တန်းနေတာဖြစ်ပါတယ်။အခုတခါမှာဆိုရင်တော့တရုတ်ဆောင်ဤချောဖို့ကနောက်ကျောမှာအမိုက်စားကြားပုံတက်တူထိုးလိုက်တဲ့အကြောင်းကိုပုံနဲ့တကွာဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့အလှပွဲကြီးမှာတချင်း MTV တွေရိုက်ကူးနေတဲ့ပုံရိပ်တွေကိုချပြလာတဲ့အမင်းညိုချောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်အမင်းညိုကတော့ KSS ဇက်ပေါ်ဝိုင်းရဲ့တရုတ်ဆောင်တယောက်လို့ပြောလို့ရမှာပါ။ဇလန်းကောင်တော်တော်များများကိုရိုက်ကူးခဲ့တာဖြစ်ပါတယ်။မိသားစုနဲ့ညီမျိုးလေးမှမိသားစုနဲ့ရိုးရိုးသက်သာလုပ်ကိုင်နေပြီမဲ့လက်ရှိမှာတော့အမှုပညာအလုပ်တွေကိုပြန်လည်လုပ်ကိုင်နေတာဖြစ်ပါတယ်။ဒီနေ့မှာတော့အမင်းညိုကအလှပွဲကြီးမှာအလှတချင်း MTV လေးပြန်လည်ရိုက်ကူးနေတဲ့ပုံရိပ်လေးတွေကိုပရိသတ်တွေကိုဝေမျှလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မတည့်ပေမဲ့တယောက်နဲ့တယောက်ချစ်ကြတဲ့ချစ်ချက်နဲ့ချစ်ချူတို့အကြောင်းကိုပြောပြလာတဲ့နမ်းမြတ်ဖြိုတင်အကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်နမ်းမြတ်ဖြိုတင်ကတော့ဆီအောင်မတယောက်ဖြစ်ပေမဲ့သူမဝါဒနာပါတဲ့အမှုပညာလမ်းကြောင်းပေါ်မှာသာဒီဇိုင်းမှတ်မှတ်ရှောင်လန်းနေတာဖြစ်ပါတယ်။နမ်းမြတ်ဖြိုတင်ကတော့ပြီးခဲ့တဲ့နှစ်မှာခင်မောဖြစ်သူနဲ့တည်ခွဲကွဲခွဲရပြီးတော့သားသမီးတွေအတွက်အဖေယူနီယာရောအမီနီယာမှာပါတာဝန်ယူပြီးတော့အလုပ်တွေကျူးစားနေတာဖြစ်ပါတယ်။သားနဲ့သမီးကိုတယောက်တည်းစောင့်ရှောက်ရပေမဲ့နမ်းမြတ်ဖြိုတင်ကတော့ပြီးခဲ့တဲ့နှစ်မှာခင်မောဖြစ်သူနဲ့တည်ခွဲကွဲခွဲရပြီးသားသမီးတွေအတွက်အဖေနီယာရောအမီနီယာပါတာဝန်ယူပြီးတော့အလုပ်တွေကျူးစားနေတာဖြစ်ပါတယ်။သားနဲ့သမီးကိုတယောက်တည်းစောင့်ရှောက်ရပေမဲ့နမ်းမြတ်ဖြိုတင်ဟာမရိုင်လဲတဲ့အင်အားနဲ့အခုချိန်ထိတောင်းနေဖို့ထမ်းဆောင်နေဆဲဖြစ်ပါတယ်။နမ်းမြတ်ဖြိုတင်ရဲ့ကလေးလေးတွေဟာလည်းချစ်စရာကောင်းပြီးမတည့်ပေမဲ့အတူနေကြတဲ့မောင်နှမတွေဖြစ်တဲ့အကြောင်းနမ်းမြတ်ဖြိုတင်ကမတည့်အတူဖန်မောင်နှမလေးတွေရှိကြလား။ချစ်တော့ချစ်တယ်မတည့်ဘူးဆိုတာမောင်နှမတွေပဲထင်နေတော့အမေကဖတ်ခိုင်းတာလည်းမဟုတ်သူတို့ဖတ်နေလို့အမိရရိုက်ထားတာဆိုပြီးတော့သားနဲ့သမီးရဲ့ပုံလေးတွေကိုဝေမျှလာတာဖြစ်ပါတယ်။နမ်းမြတ်ဖြိုတင်ရဲ့သားနဲ့သမီးကတော့တယောက်နဲ့တယောက်နှစ်နှစ်ကျော်ပဲကွာတော့လို့မတည့်အတူနေကြတဲ့မောင်နှမတွေဖြစ်ပါတယ်။ဆက်လက်ပြီးတော့လေပြတ်သွားတဲ့ဖခင်ကိုသားနဲ့သမီးကအမိုက်ကန်နီးမှာဆွန့်ပြက်သွားတယ်ဆိုတဲ့အကြောင်းအရာလေးပါ။လေပြတ်နေတဲ့ဘာတယောက်ကိုအမရာပူရာမျိုးလမ်းငါးကွအမိုက်ကန်နီးမှာဆွန့်ပြက်သွားတယ်လို့အနီးနားကလူတွေကဖုံးဆက်အကူအညီတောင်းလာတယ်လို့ဆိုပါတယ်။ဒီနေ့တော့အချိန်မရှိတော့လို့အဘကိုလက်ခံမဲ့ဘိုးဘွားရိတ်သားကိုဆောင်စမ်းပြီးမနေ့ကသွားခေါ်ပြီးတော့ဘိုးဘွားရိတ်သားပို့ပေးပါမယ်။အဘရဲ့ပြောပြချက်အရအဘရဲ့သားနဲ့သမီးကိုယ်တိုင်ဆွန့်ပြက်သွားတယ်လို့သိရတယ်။ဆွန့်ပြက်တဲ့သူတွေကတော့ဆွန့်ပြက်သွားမှာတော့မနေ့ကသွားကဲ့တင်ရမှာပေါ့အနီးနားကလူတွေကအဘကိုစားစရာတွေအိတ်စရာအခင်းတွေစောင့်နေပေးထားလို့ကျေးဇူးတင်ရပါတယ်တာရုခေါ်ပါတယ်ဗျာဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့ဒေါ်ဘုံကဘုံကြီးချောင်းဝင်းမှာအမည်မသိလူတစုကတိုက်စီတစီးကိုလာထားသွားတယ်ဆိုတဲ့အကြောင်းအရာလေးပါရန်ကုန်မြို့ဒေါ်ဘုံမြို့နယ်ကဘုံကြီးချောင်းတကြားမှာအမည်မသိလူတစုကဖရီဒါအမျိုးအစားတိုက်စီအဖြူရောင်တစီးကိုလာရောက်ဆွန့်ပစ်သွားခဲ့တယ်လို့သိရပါတယ်နိုမ25ရက်ည10နာရီကလူသုံးဦးပါတဲ့လူစုဟာဒေါ်ဘုံမျိုးနဲ့ရမုံနာတရက်ကွယ်အာသောကရာမှာကျောင်းတိုက်ချောင်းဝင်းထဲမှာကားကိုလာပစ်ထားခဲ့တာလို့သိရပါတယ်။ကားကိုလူရက်လာတာဒါမှမဟုတ်ခိုးယူလာတာလို့ယူဆရပြီးတော့ပိုက်ရှင်အနေနဲ့လာယူနာနိုင်တယ်လို့အစိုးရဖုံးတော်ကြီးချောင်းကတောင်းရင်ရှိသူကားရဲ့ဓာတ်ပုံနဲ့တကွလူမှုကွန်ရက်မှာဖော်ပြထားတာတွေ့ရပါတယ်။အစိုးရလာရောက်ဆွန့်ပစ်ခဲ့တဲ့ကားဟာဖရီဒါအမျိုးအစားအဖြူရောင် YGN F7942 City Taxi E38216 နံပါတ်ဖြစ်ပြီးတော့ပိုက်ရှင်အနေနဲ့3963018008နံပါတ်ကိုဆက်သွယ်နိုင်တယ်လို့လူမှုကွန်ရက်မှာကြေညာလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့မန္တလေးချမ်းမြသာစီကဖုန်းဆိုင်ကိုတက်နှက်ပြလှူရက်ပြီးတော့ငွေကျပ်22သိန်းကျော်ယူဆောင်သွားတယ်ဆိုတဲ့အကြောင်းအရာလေးပါ။မန္တလေးမြို့ချမ်းမြသာစီမြို့နယ်က Sky Mobile ဖုန်းအပိုပစ္စည်းရောင်းဆိုင်ကိုမနေ့ကညနေပိုင်းကအမည်သိလူနှစ်ဦးကတက်နှက်ပြပြီးလှူရက်ခဲ့တာလို့သိရပါတယ်။ Nova 15ရက်ညနေ4နာရီကျော်ကဆိုင်ငယ်နဲ့ရောက်လာတဲ့အမည်မသိလူနှစ်ဦးကပစ္စည်းတော်တက်နှက်နဲ့ဖုန်းဆိုင်ဝန်ထမ်းတွေကိုချိန်ပြီးတော့ဆိုင်မှာရှိတဲ့ငွေကျပ်22သိန်းကျော်ကိုလူရဲသွားတာလို့သိရပါဗျ။အဆိုပါဖြစ်စဉ်အတွက် Sky Mobile ဖုန်းပို့ပစ္စည်းရောင်းဝယ်ရေးဆိုင်ကရဲတပ်ဖွဲ့ထံကိုအမှုဖွင့်တင်ကြားထားတယ်လို့သိရပါဗျ။မန်လေးမြို့မှာလူရဲမှုတများတိုင်းမှုအမှုကျဆင်းမှုတွေမကြာခဏဖြစ်ပွားနေတယ်လို့လည်းသိရပါလိမ့်ရှင်။